တဲမုန်တိုင်းကြီးတစ်ခုတိုက်ခတ်လာချိန်တွင်တလဲသည့်စေ့လေးတစ်စေ့သည်အဝေးသို့လွင့်စင်သွားခဲ့သည်ထိုစေ့လေးသည်တလဲသည့်ပင်များပေါက်ရောက်ရာနေရာမှခွဲထွက်လာပြီးခြောက်သွေ့၍ပူပြင်းသောမြေပြန့်ကြီးပေါ်သို့လာရောက်ကျရောက်ခဲ့လေသည်မြေကြီး၏အကွဲကြောင်းငယ်လေးများထဲတွင်ခိုအောင်းနေရသောထိုစေ့လေးသည်ရေငတ်မှုတံကိုနေ့စဉ်နှင့်အမျှခံစားနေရရှာသည်နေရောင်ကြီး၏အပူရှိန်ကြောင့်စေ့လေးသည်ခြောက်ကပ်ပြီးမျောလင့်ချက်မဲ့သလိုဖြစ်နေချိန်တွင်တနေ့၌မြေခွေးနီလေးတစ်ကောင်သည်ထိုနေရာသို့ရောက်လာသည်အင်းသည်ရေကိုရှာဖွေရင်းအကွဲကြောင်လေးထဲမှတလဲသည့်စေ့လေးကိုမြင်လိုက်သည်အဘဲကြောင့်မှန်းမသိထိုစေ့လေးအပေါ်တနာစိတ်ဖြစ်ပေါ်လာပြီးနေ့စဉ်ရေကန်တစ်ခုမှရေကိုခတ်ယူကာထိုစေ့လေးအားနေ့တိုင်းလာရောက်လောင်းပေးတော့သည်မြေခွေးလေး၏ကြိုးစားအားထုတ်မှုကြောင့်မကြာမီမှာပင်တလဲသည့်စေ့လေးသည်အညောက်လေးထွက်လာသည်မြေခွေးသည်ဝမ်းသာအားရဖြင့်ဆက်လက်ပြုစုစောင့်ရှောက်ရာအပင်လေးသည်တဖြည်းဖြည်းကြီးထွားလာပြီးအရွက်စိမ်းများဖြင့်တစ်ပင်ငယ်လေးဖြစ်လာခဲ့သည်သို့သောတနေ့တွင်ခီးသွားတဦးသည်မြေပြန့်ကိုဖြတ်တန်းလာသည်နေပူရှိန်တံကြောင့်ရေငတ်နေသောထိုသူသည်တစ်ပင်ငယ်လေးကိုမြင်သောအခါဒီနေရာမှာရေမရှိဘဲငါ့ကိုလှောင်ပြောင်နေတာလားဟုဒေါသတကြီးအော်ဟစ်လိုက်ပြီးတစ်ပင်လေးအားအမြစ်ကနေစောင့်နှုတ်ပြီးလွှင့်ပစ်လိုက်လေသည်ထိုအချိန်တွင်မြေခွေးသည်အနီးရှိတောင်ကုန်းငယ်လေးပေါ်မှနေ၍အရာအလုံးကိုရက်ကြည့်နေသည်မြင်း၏မျက်လုံးများတွင်ဝမ်းနည်းမှုနှင့်စိတ်ပြတ်အားငယ်မှုတို့လွှမ်းမိုးနေသောလဲချက်ချင်းပင်အပြေးအလွှားဆင်းလာပြီးမြေကြီးပေါ်ပစ်ချခံထားရသောတစ်ပင်လေးကိုပြန်လည်စိုက်ကာရေကိုစိတ်ရှည်လက်ရှည်လောင်းပေးပြန်သည်မြေခွေးသည်ညတိုင်းလာရောက်ရေလောင်းပြီးပြန်လည်ပြုစုခဲ့သည်နောက်ဆုံးတွင်စွန့်လွတ်အရှုံးမပေးသောမြေခွေး၏မေတ္တာကြောင့်တလဲသည့်ပင်လေးသည်ပိုမိုကြီးမားခိုင်မာလာပြီးအသီးများစွာတီးလာခဲ့သည်အသီးများကနီရဲဝင်းပကကြည့်သူအပေါင်းကိုလိုချင်တတ်မှတ်ဖွယ်ဖြစ်စေသည်ယခုအခါတွင်မြေခွေးလေးသည်ရင်းကိုယ်တိုင်စိုက်ပျိုးပြုစုခဲ့သောတလဲသည့်ပင်ကြီး၏အေးမြသောအရိပ်အောက်၌ထိုင်ပြီးအနားယူနေလေရှိသည်ပင်ပန်းလာသည့်အခါတလဲသည့်များကိုစားသုံးပြီးအေးချမ်းစွာနေထိုင်လေတော့သည်